ကိုယ့်ရဲ့ယင်ထဲကနေပြီးတော့မှဖြစ်ပေါ်လာတဲ့တွန်းအားကြောင့်ဖြစ်လာတဲ့ motivation ဒီအရန်ကိုခိုင်မြဲတာself motivation ကြောင့်ဖြစ်ပါတယ် self motivation ဆိုတာကြတော့ကိုစိတ်ဓာတ်တက်ကြွလာအောင်လှုပ်ဆော်တာနောက်ပြီးတော့ဒီစိတ်ခွန်အားပေးတာဖြစ်ပါတယ်သူများကနေပြီးတော့မှစိတ်ဓာတ်ကြောက်အောင်စိတ်ပြက်လက်ပြက်ဖြစ်အောင်ဘလို့ပဲလှုပ်လို့သူတို့ရဲ့စိတ်ခွန်အားကကိုမြင့်တင်နိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်ပြင့်တင်နိုင်ခြင်းဖြစ်ပါတယ်အဲ့ဒါတကယ်ပဲ self motivation ကောင်းတဲ့သူတွေကတော့ရည်မှတ်ချက်ပန်းတိုင်းတွေကြီးမားကြတယ်ရည်ရွယ်ချက်တွေကြီးမားတယ်ဇွဲကောင်းတယ်တခုခုဆိုရင်အောင်မြင်အောင်လုပ်တတ်ကြတယ်ပေါ့နော်အချိန်ချင်းအာကြာရှုံးတာပဲဖြစ်ဖြစ်ပြိုလဲတာပဲဖြစ်ဖြစ်သူတို့ပြန်ပြီးတော့မှတ်ပြီးတော့ရအောင်ပြန်ထတယ်ရအောင်လုပ်တယ်ဒါတော့ self motivation ကောင်းတဲ့သူတွေပေါ့နော် self motivation ကောင်းတဲ့သူတွေရဲ့လက္ခဏာတွေဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီမီးလုံးကိုတီထွင်ခဲ့တဲ့ Thomas Edison ဆိုရင်ဒီမီးလုံးတစ်လုံးရဖို့တဲ့မီးလုံးဆိုတာကိုတီထွင်ပေါ်ပေါက်လာဖို့အတွက်ပေါ့နော်မီးလုံးပေါ်ပေါက်လာဖို့အတွက်ကိုသူဒီအချိန်ကြီးပေါင်း 1,000 ကျော်သူဟာမဆုံးမနဲ့သူရအောင်ကြိုးပမ်းခဲ့ရတယ်အချိန်ပေါင်း 1,000 ကျော်သူမှားခဲ့ရတယ်အမားတွေကအချိန်ပေါင်း 1,000 ကျော်သူမှားခဲ့ပြီးမဲ့နောက်ဆုံးအချိန်မှာတော့ဒီမီးလုံးဆိုတဲ့ဟာကိုသူကတီထွင်သွားနိုင်တယ်အဲသူတို့လိုမျိုးတွေဟာလည်းဒါ self motivation ကောင်းတဲ့သူမျိုးတွေပေါ့နော်ဆိုတော့မရရအောင်သူတို့ကရအောင်အဲသူတို့ရဲ့ရည်မှတ်ချက်ပန်းနဲ့ရအောင်သွားခဲ့ကြတဲ့သူတွေဖြစ်ပါတယ်အဲ့တော့ self motivation ကောင်းအောင်ကျွန်တော်တို့ဘယ်လိုတွေလုပ်ကြမလဲပေါ့နော် self motivation ကောင်းမှုအတွက်ဆိုရင်တော့ကျွန်တော်တို့နံပါတ်1မလုပ်ဖို့လို့လဲဆိုရင်ဘယ်ကိစ္စပဲဖြစ်ဖြစ်ပေါ့နော်အဓိကကိုသားလင်ပဓာနာပဲပေါ့သူများနဲ့ဆိုင်နေသူများကတော့ depend လုပ်ရတာမျိုးတွေတော့ရှိတယ်သို့တော့ဒါပေမဲ့ကိုပုံမှာပဲမူတည်နေတယ်ဆိုတဲ့ဟာကိုနှလုံးသွင်းဖို့လိုပါတယ်ကိုယ့်ရဲ့အာဏာချက်အတကျက်ဒီအချက်တွေကိုကျွန်တော်တို့သိဖို့လိုတယ်ကိုယ့်ရဲ့လက်ရှိအခြေအနေတွေကိုအခြေအနေမှန်တွေကိုသိဖို့လိုပါတယ်ဒီအခြေအနေမှန်တွေကိုကြည့်ပြီးတော့မှကိုယ့်ရဲ့ goal ကိုရည်မှန်းချက်ပန်းတိုင်ပေါ့နော်ရေးချဖို့လိုတယ်ရည်မှန်းချက်ပန်းတိုင်ကိုရေးဆွဲဖို့လိုတယ် self motivation က goal ဆိုတဲ့ရည်မှန်းချက်ပန်းတိုင်အထိလိုရတာလေဆိုရင်ချို့နေရာတွေမှာရှိတယ် motivate ဖြစ်သွားတယ် motivate ဖြစ်သွားတယ်ဒါပေမဲ့အဲ့ motivation ဒီ goal မပါဘူးဆိုရင်တော့အဲ့ဒါခဏတာပျော်ရွှင်မှုပဲဖြစ်ပါလိမ့်မယ်ခဏတာ motivate ဖြစ်တာပဲရှိနေပါလိမ့်မယ် goal ဆိုတာပါမှအဲ့ဒီရည်မှန်းချက်ပန်းတိုင်ကိုငါရောက်မှဖြစ်မယ်ရောက်အောင်သွားမယ်ဆိုတဲ့စိတ်ရှိမှဒါလျင် self motivation ဒီရည်ရှိရှိနေမှာဖြစ်ပါတယ် goal ကိုချမှတ်ပြီးသွားပြီဆိုရင်တော့အဲ့ goal ကိုရောက်အောင်သွားမဲ့ action plan တွေကိုကျွန်တော်တို့အသေးစိတ်ရေးဆွဲဖို့လိုပါတယ်အဲ့ action plan အတိုင်းကိုကျွန်တော်တို့သွားဖို့လိုတယ် action plan အတိုင်းသွားတဲ့အခါမှာ action plan လို့ပြောလိုက်ပြီးဆိုတဲ့ကွာဒီထဲမှာကျွန်တော်တို့ပါလိပါလာတဲ့ဆိုတော့ time management တွေပါလာပါတယ်ဆိုတော့ action plan ထဲမှာ action တော့သူ့ရဲ့ဘယ်အချိန်လောက်မှာဘယ်ဟာတွေပြီးအောင်လုပ်ရမလဲဘယ်ဟာတွေအောင်မြင်အောင်လုပ်ရမလဲဘယ်အတိုင်းတာအထိပြီးအောင်လုပ်မလဲဆိုတဲ့အပိုင်းတွေပါတာဖြစ်တဲ့အတွက်ကျွန်တော် time management ဒီ goal ချပြီးတော့ goal ရဲ့ဒီ plan ကိုကောင်ထယ်ဖော်တဲ့အခါမှာ time management ဒီအခေယာဖြစ်ပါတယ်လူအများစုရဲ့ဒီလူအများစု stress ဖြစ်တဲ့အပိုင်းတွေလူအများစု demotivation ဖြစ်တဲ့အပိုင်းတွေမှာအဓိကအချက်ဟာ time management အားနည်းလို့ဖြစ်ကြတာအများကြီးဖြစ်ပါတယ်အဲ့အတွက် time management ကိုကောင်းကောင်းဆောင်ရွက်နိုင်ဖို့လိုပါတယ်အောင်မြင်တဲ့သူတွေပေါ့နော်ကျွန်တော်တို့အားကျအတူယူဖို့လိုပါတယ် PhD ရထားတဲ့ဒေါက်တာဘွဲ့ရတယောက်ဆိုရင်ဒါငယ်စဉ်ခါကပေါ့နော်ငယ်စဉ်ခါကသူဟာစာအုပ်စိတ်ဝင်စားဘူးသူအတန်းထဲမှာဆိုရင်ဒီအဆင့်ကြီးလိုက်မယ်ဆိုအဆင့်ကနောက်ဆုံးအဆင့်မှာသူဒီကလေးဘွားတော့သူရှိခဲ့တယ်ပေါ့ဆယ်တန်းမအောင်ခင်အထိမှာဆိုရင်သူကသူပေါ့ပဲနေခဲ့တယ်ဒါပေမဲ့သူတငယ်ချင်းတယောက်ကသူ့ရဲ့ဒီကြာတငယ်ချင်းအိမ်တွေကိုခေါ်သွားတဲ့အခါမှာခေါ်သွားတဲ့အိမ်တွေဟာပြည့်စုံချမ်းသာကြတယ်ပညာတွေတက်ကြတယ်ဒါတွေကိုမြင်တဲ့အခါမှာသူကအားကျငါသာပညာတက်တယ်ဆိုရင်သူတို့လိုကြွယ်ဝမယ်ငါသာပညာတက်တယ်ဆိုရင်သူတို့လိုအောင်မြင်မှာပဲဆိုတော့အကြအတူယူမှုရှိသွားတဲ့အခါမှာသူ့ရဲ့စိတ်တွေကိုပြောင်းလဲလိုက်တဲ့အခါမှာသူ့ရဲ့ဒီကတည်းကဆယ်တန်းကနေစပြီးတော့နောက်ဆုံးဒီ PhD ဒေါက်တာဘွဲ့ရောက်သွားတဲ့အချိန်ရသွားတဲ့အထိကိုသူကတောက်လျှောက်ဒီပညာရေးနဲ့ပတ်သက်ပြီးတော့သူကအောင်မြင်သွားတဲ့လူတစ်ယောက်ဖြစ်သွားတယ်။ဒါဘာလို့ပြောချင်တာလဲဆိုတော့သူ့ကိုယ်သူ self motivation လုပ်ပြီးတော့အောင်မြင်အောင်လုပ်သွားတာဖြစ်တယ်။ self motivation မှာဆိုရင်ကိုယ့်ရဲ့စိတ်ထဲကနေဖြစ်လာတဲ့အဥ္စရာပေါ့နော်။ကိုယ့်ရဲ့ယင်ထဲကနေဖြစ်လာတဲ့အဥ္စရာကတွန်းပို့လို့ဖြစ်လာတဲ့ motivation ဟာခိုင်မြဲပါတယ်။ဘုရားကဆရာသမားတွေကတွန်းလို့လှုပ်ခိုင်းလို့ဘုရားကမိဘတွေကတွန်းလို့လှုပ်ခိုင်းလို့တခြားသူတွေကတွန်းလို့လှုပ်ခိုင်းလို့ဆိုတာထက်အဲ့ဒီဥစ္စာတွေထက်ကိုယ့်ရဲ့ယင်ထဲကနေပြီးတော့မှဖြစ်ပေါ်လာတဲ့တွန်းအားကြောင့်ဖြစ်လာတဲ့ motivation ဒီအရန်ကိုခိုင်မြဲတာပါလေ
kan mye de twet da ma song mne lo yin ne da tu aw myin twa da ri shi ba de naw tuk khu ja lo jwa lo di ko lawt daw ma a sin mye pye daw du ri bo no ko lawt daw ma a sin mye pye de du ri ko jwa lo ha chi me so yin a tu lo khmya tor tor a sin mye pye sha u nga ga ma ne ne tor de de tu lo the ko wa tu lo the sa yin no a mya yi a chin ni kaung ma de la tor ba de la so de a twei ne da ku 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 motivate lo lo ya ba de ai lu ri ye lo at de apai ni bo no lo at de apai ni ko wa tat nai da law sharing lo pe me so yin le be da motivation ko phit si ba de ho ma pinya lo at ni da la ko tat de pinya le ne a tin be da myo ho na tu lo a thau pan le lo ni da la ko nai da law le thau pan da myo da so yin ko the nei nei du ri ko di lo sharing lo pe chin a phit le be ko ye motivation le ya nga ha da thau ta ni ya ma ro nga a thong win ni de de lu ba be la nga da thau ta ni ya ro nga အာလုံနိုင်သေးတဲ့လူပါလားဆိုတဲ့အတွေးနဲ့သူကသူ့ကိုယ်သူ motivate ကိုပို့ဖြစ်စေပါတယ်ကိုယ့်ရဲ့ motivation ကိုကိုယ်တိုင်ပဲလုပ်ယူရမှာဖြစ်ပါတယ်တလပပဝစားမယ်နောက်တော့တက်တက်ကြွကြွနေမယ်ပေါ့နော်မိတ်ဆွေကောင်းနေနောက်ကနေပဲအစ်စ်တွေမှာကျွန်တော်တို့ဒါအခွင့်အလမ်းတွေကိုကျွန်တော်တို့ရှာဖွေမယ်ကိုယ့်အတွက်တိုးတက်တိုးတက်ကြောင်းဘာမှန်းအခွင့်အလမ်းတွေရှိလဲအခွင့်အလမ်းကောင်းတွေကိုကတွေ့ခဲ့တယ်ဆိုရင်ဒါအလင်းအောင်လေးတစ်ခုရသလိုပဲဒါ motivation ကိုလည်းကျွန်တော်တို့ဖြစ်စေတဲ့အရာဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ကိုကိုကိုဒီဥစ္စာတွေလုပ်တဲ့ခါမှာဒီ self confidence လည်းရှိဖို့လိုပါတယ် self motivation ဖြစ်ဖို့အတွက်ဆိုရင် self confidence ရှိဖို့လိုပါတယ်ကိုကိုယ်တိုင်က confidence ရှိနေမှယုံကြည်မှုဖြစ်နေမှ motivation ကလည်းဖြစ်လာမှဖြစ်ပါတယ်နောက်တစ်ခုကဒီအရာကိုအောင်မြင်အောင်လုပ်တဲ့ခါမှာကိုယ်ကကရည်မှန်းထားတဲ့ goal တွေတော်တော် goal ကိုသွားမယ်ရည်မှန်းချက်ပန်းတိုင်ကိုသွားမယ် plan တွေအတိုင်းကိုသွားတယ်ကိုယ်ကအခွင့်အလမ်းအသစ်တွေကိုရှာဖွေကြိုးပမ်းပြီးတော့လုပ်တယ်အဲ့ဒါတွေလုပ်ရင်းနဲ့မှအကူကအစဉ်ပြေမှုတွေရှိလာတယ်အခက်အခဲတွေကိုကျော်လွှားနိုင်တယ်ဆိုရင်အဲကျော်လွှားခဲ့တဲ့သူတွေအခက်အခဲတွေရင်ဆိုင်ရချိန်မှာကိုယ့်ကိုကူညီခဲ့တဲ့လူတွေရောကိုယ့်ကိုယ်တိုင်ရောပေါ့နော်ကျော် gratitude လုပ်ပါဆိုတာပေါ့ကိုယ့်ကိုယ်တိုင်ကိုလည်းကျေးဇူးတင်ပါနောက်ကိုယ့်ကိုကူညီခဲ့တဲ့သူတွေကိုလည်းပဲကျေးဇူးတင်ပါနောက်ဆုံးထပ်ပြီးတော့မှာကျနာလေးကတော့ပါလဲဆိုတော့အောင်မြင်အောင်ကြိုးပမ်းမယ် self motivation ကောင်းသူဖြစ်အောင်လုပ်မယ်ဝနကပြောခဲ့တဲ့အချက်တည်းနဲ့ self motivation ကောင်းအောင်လုပ်မယ်အောင်မြင်ခဲ့တဲ့အခက်အခဲတွေရင်ဆိုင်ပြီးတော့ကြော်လွားနိုင်ခဲ့ပြီဆိုတဲ့အခါကျရင်ဒီကိုယ်ကိုကူညီခဲ့တဲ့သူတွေကိုကိုယ်ကိုယ်တိုင်ရောကို gratitude ကျေးဇူးတင်ပါအဲ့ဒီအတွက်ကို appreciate လုပ်ပါလို့မှတ်ကြားချင်ပါတယ်ကျေးဇူးတင်ပါတယ်C-Firm, caring for well-being.